အားလုံးပဲမင်္ဂလာပါကျွန်တော် audio file channel ရဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ video ကတော့ကျွန်တော် basic recording လုပ်ပြမှာဖြစ်ပါတယ် okay ကျွန်တော် recording တစ်ခုမစခင်ကျွန်တော်ဒီမှာလုံးဝမဲ့ setting လေးရှိရပါတော့ okay ကျွန်တော်ဒီမှာ Logic Pro ရဲ့ဒီထိပ်ဆုံးမှာ setting ပြီးရင်ကျွန်တော် setting တွေက audio အဲ့မှာကျွန်တော်ဘာရွေးရမလဲဆိုတော့ကျွန်တော်ဒီ input output device ကိုမှန်အောင်ရွေးရမယ်ပေါ့နော်ကျွန်တော်ဒီကိုသုံးတဲ့ဒီ sound card ဒီ audio device ကိုကျွန်တော်ဒီမှာရွေးပေးရမယ်ပြီး output လည်းအဲ့တိုင်းပဲပြီးရင်နောက်တစ်ခုကကျွန်တော်ဟိုတနေ့ကပြောတဲ့ဒီ buffer size ကိုကျွန်တော်ဒီမှာ32ထားပေးမယ်ဒါမှမဟုတ်ကျွန်တော်128လည်းထားရမှာ32ထားပေးလိုက်မယ် okay ထားပြီးရင်ကျွန်တော်ဒီမှာ apply okay apply နှိပ်ပြီးရင်ကျွန်တော်ဘေးနားမှာ recording မှာကျွန်တော် file type ကကျွန်တော် wave နဲ့ပဲသွင်းမယ်ကျွန်တော်ဒါမှမဟုတ် AIFF နဲ့လည်းကျွန်တော်ယူလို့ရပါတော့ကျွန်တော်ကတော့ wave နဲ့ပဲသွင်းမယ်ပြီးရင်ကျွန်တော် bit depth က24 standard ပဲเนาะ24 bit ပဲ okay ပြီးရင်ဒီမှာကကျွန်တော်audio မှာ create take folder ရှိရเนาะကျွန်တော် create take folder ပဲဒီ circuit off မှာကျွန်တော်ဒီ circuit off ပြီး record လုပ်တဲ့ဟာเนาะကျွန်တော် circuit on ဆိုတာဒီ circuit loop အနေနဲ့ကျွန်တော်ဒီ recording လုပ်တဲ့ဟာအဲ့မှာကျွန်တော်နှစ်ခုလုံးကျွန်တော် create take folder ထားလိုက်မယ် create take folder ကြောင့်ကျွန်တော်ဒီ track တစ် line လေးကိုပဲသူက folder အနေနဲ့တင်ပေးထား create new track ဆိုတာကျွန်တော် recording ကဒီမှာတစ်ခါသွင်းပြီးသွားရင်အဲ့ပေါ်မှာကျွန်တော်နောက်တစ်ခါထပ်သွင်းမယ်ဆိုရင်ကျွန်တော်new track အနေနဲ့သွားတယ်ဒီ create track order နေဆိုတာလည်းနောက်တစ်ခုအနေနဲ့track order လေးနဲ့တော့ဒီ track ထဲမှာပဲတင်ပြီးထား okay ကျွန်တော်ဒီမှာလောလောဆယ်တော့ကျွန်တော် create take folder ပဲထားလိုက်မယ် okay ပြီးရင်ကျွန်တော်ဒီမှာ recording project setting အဲ့မှာကျွန်တော် audio မှာကျွန်တော် sample rate က48ထားမယ် okay ဒီမှာ sample rate မှာကျွန်တော်48ထားအောင်မယ် okay အဲ့ဒါပြီးရင်ကျွန်တော်ဒီမှာ recording စလို့ရပြီ okay ဒီမှာ metronome လေးပါရကောင်း off လေးရတယ်ကျွန်တော် on ထားရတယ် okay ဒီမှာကျွန်တော် metronome on ထားလိုက်မယ်ဒါကောက်ရင်အရင်ဝင်ထားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ audio ပြီးရင်ဒါကိုယ့်ရဲ့ input line ပေါ့နော်ကျွန်တော် input ဘယ်မှာတွင်းထားလဲပေါ့ကျွန်တော် input 1မှာထိုးထားတဲ့အတွက်ကျွန်တော် input 1ကိုယူမယ်ပြီးရင်ဒီမှာ output ကလည်းဒီတိုင်းပဲကျွန်တော် recording element တွေပဲနှိပ်စရာမလိုကျွန်တော်ပြီးမှနှိပ်လိုက်မယ် okay ကျွန်တော် create track လုပ်လိုက်မယ် okay ဒီမှာ create ဝင်သွားပြီ okay ပြီးရင်ကျွန်တော်ဒီမှာ recording ဟာလေးနှိပ်ထားလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်အတန်ပြန်ကြားနေရပါတော့ကျွန်တော် feedback နေနဲ့ပြန်ကြားနေရတယ် okay အဲ့လိုမကြားချင်ဘူးဆိုရင်ကျွန်တော်ဒီမှာဒီကောင်လေးကိုပိတ်ထားလို့ရတယ် okay ဒါဆိုရင်ကျွန်တော်မကြားတော့ဒါမှမဟုတ်ကိုယ့်အတန်ကိုပြန်ကြားပြီး record လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာဒီ mute လေးကိုပြန်ဖွင့်လိုက်ရင်ကျွန်တော်ကြားရတယ် okay အဲ့တော့ကျွန်တော်ကတော့ဒီမှာ mute ပိတ်ပြီးတော့ကျွန်တော် record လုပ်ပြမယ် hello testing 1 2 3 hello okay ဒီမှာ record လုပ်ပြီးဆိုရင်ကျွန်တော်ဒီ record button လေးကိုပြန်ပိတ်ထားလိုက်မယ် okay ကျွန်တော်ပြန်နားထောင်ကြည့်လိုက်မယ် hello testing 1 2 3 hello okay အဲ့ပေါ်မှာကျွန်တော်နောက်ထပ်တစ် line အနေနဲ့ထပ်ပတ်မယ် hello testing 1 2 3 recording take 2 okay ဒီမှာဆိုရင်ကျွန်တော်ဒီမှာ2အနေနဲ့ဝင်သွားပြီကျွန်တော်မှာ take 1နဲ့ take 2ဒါကျွန်တော်ပထမဆုံးသွင်းတဲ့ဟာကျွန်တော်ဒီက take 2ကကျွန်တော် second အနေနဲ့သွင်းလိုက်တာ okay အဲ့တော့ကျွန်တော်နားထောင်ကြည့်လိုက်မယ် hello testing 1 2 3 recording take 2 hello okay ဒါ take 2ဒီမှာကျွန်တော် take 1ကိုပြန်ယူလိုက်မယ် hello testing 1 2 3 hello okay ဒီကောင်တော့ကျွန်တော်ဒီ take folder အနေနဲ့ပေါ့နော် create folder အနေနဲ့တော့ဝင်သွားဖြစ်တယ် okay နောက်တစ်ခုကကျွန်တော်ဒီမှာ recording မှာကျွန်တော်ဒီမှာ create new track အနေနဲ့ကျွန်တော်လုပ်လိုက်မယ် okay နောက်တဲ့ track line ခေါ်လိုက်မယ် audio ကျွန်တော်ဒီမှာ input 1ပဲ okay ဒီမှာအောက်မှာတစ် line ပေါ်လိုက် okay ဒီကောင်ကိုကျွန်တော် mute လုပ်မယ်ပြီးရင် record လုပ်လိုက်မယ် hello testing 1 2 3 hello okay ဒီပေါ်မှာကျွန်တော်နောက်တစ်ခေါက်ထပ်ဖတ်မယ် hello testing 1 2 3 hello okay ဒါဆိုရင်သူက new track အနေနဲ့သူကပြပြီကျွန်တော်ဒီမှာဒါကပထမဆုံးကျွန်တော်ဖန်လိုက်တဲ့ဟာဒါဒုတိယဖန်လိုက်တဲ့ဟာ okay ဒီမှာကျွန်တော်ပြန်ဖွင့်ပြမယ် hello testing 1 2 3 hello okay ဒါပထမဖန်လိုက်တာဒါဒုတိယဖန်လိုက်တဲ့ recording hello testing 1 2 3 hello okay ဒီကောင်က create new track အနေနဲ့လုပ်ပေးတာဖြစ်တယ်ကျွန်တော်နောက်တစ်ခုအနေနဲ့
နောက်တစ်ခုအနေနဲ့ကကျွန်တော်ဒီမှာ recording မှာကျွန်တော်ဒီ create track order နဲ့ရွေးပေးထားလိုက်မယ် okay အဲ့ဆိုကျွန်တော် track တစ်ခေါ်လိုက်မယ် audio ပြီးရင်ကျွန်တော် input 1 okay ပြီးတော့ mute လုပ်မယ်ကျွန်တော် recording စလိုက်မယ် hello testing 1 2 3 hello okay ဘယ်လိုမှတစ်ခေါက်ပြီးသွားပြီကျွန်တော်ဒုတိယတစ်ခေါက်အနေနဲ့ recording ထပ်လုပ်မယ် hello testing 1 2 3 hello okay ဒီမှာဆိုရင် create track order နဲ့ဖြစ်သွားပြီကျွန်တော်ဒီမှာ create track order နဲ့ menu စီမြင်ရအခုဒီကောင်းကိုမသိရင်ကျွန်တော်ဒီမှာ quick hair လေးကိုပေါ်ထားလိုက်ပြီးဒီမှာတော့ပြပြီးတယ် quick hair မှာကျွန်တော်ဒီနားလေးကိုကြည့်ကြည့်လိုက် quick hair မှာtrack alternative menu ဆိုတာ choose a different alternative and choose command related to track alternative ဆိုတာကျွန်တော်ဒီမှာ track ရွေးလို့ရတယ်ကျွန်တော် B လား A လားကျွန်တော်ပေါင်းစသွင်းတာကျွန်တော်ဒီမှာ A okay ဒီမှာကျွန်တော် second သွင်းလိုက်တာ B okay ဒီမှာကြာတော့ကျွန်တော်ဒီ folder နဲ့အတူတူပဲเนาะ folder ထဲမှာလို့နှစ်ခုသိမ်းပြီးလို့ပဲကျွန်တော် trade track alternative ကလည်းကျွန်တော်နှစ်ခုသိမ်းပြီးဒါပေမဲ့ဒီ track alternative ကကျွန်တော်ပို့ပြီးတော့ရှင်းတယ်ကျွန်တော်ဒီမှာရွေးလိုက်အောင်ပဲဒါမှမဟုတ်ကျွန်တော်ဒီမှာ new ထပ်လုပ်ပြီးတော့ကျွန်တော်အသစ်ထပ်ပြီးတော့ခေါ်လို့ရတယ် okay new လုပ်လိုက်မယ်C ဖြစ်သွားပြီ okay အဲ့တော့ကျွန်တော် recording ထပ်လုပ်လိုက်မယ် hello testing 1 2 3 hello okay ဒါဆိုရင် C အနေနဲ့ဝင်သွားပြီ okay ကျွန်တော်ဒီမှာ A B C ဈေးဝင်သွားပြီကျွန်တော်ပေါင်းစသွင်းတာ A ဒုတိယအနေနဲ့သွင်းလိုက်တာကျွန်တော် B ကျွန်တော်တတိယအနေနဲ့သွင်းတာကျွန်တော် C okay အဲ့ကောင်လေးကိုကျွန်တော်မှဖြတ်လို့လည်းရတယ်ကျွန်တော် C ကိုလည်းဖြတ်လို့ရတယ် okay ကျွန်တော် delete နှိပ်လိုက်မယ် okay B ကိုလည်းကျွန်တော်ဖြတ်လိုက်မယ်A တခုပဲကျန်ဒါပေမဲ့ဒီမှာ B နဲ့ C နဲ့ရှိတော့အဲ့တော့ကျွန်တော်မှ delete inactive ဆိုရှိတယ် okay delete inactive နှိပ်လိုက်ရင်ကျွန်တော်ဒီမှာခုန B နဲ့ C နဲ့ပျောက်သွားကျွန်တော် original တိုင်းပြန်ဖြစ်သွား okay ကျွန်တော်နောက်တစ်ခေါက် recording ပြန်လုပ်မယ်ကောင် hello testing 1 2 3 hello okay ဒီမှာ B ပြန်ပေါ်လာပြီကျွန်တော်မှ A နဲ့ B နဲ့ပြန်ဖြစ်သွားပြီဒါမှမဟုတ်ဒီကောင်ကို duplicate လုပ်ချင်လည်းရတယ်ကျွန်တော်ဒါမှမဟုတ် name change လို့ရလားကျွန်တော်မှ name တွေပါ change လို့ရတယ် okay အဲ့တော့ကျွန်တော်ဒီမှာ setting မှာကကျွန်တော် create text folder ပဲထားလိုက်မယ် okay ဒီ text folder အကြောင်းကျွန်တော်နောက် video ကျရင်နောက်ထပ်အသေးစိတ်အနေနဲ့ကျွန်တော်ထပ်ပြီးပြောပြမယ်အခုလောလောဆယ်ကျွန်တော် recording ဖြစ်တဲ့အတွက်ကျွန်တော် recording ကိုပဲကျွန်တော်ဦးစားပေးပြောမယ်နော် okay ပြီးမှကြည့်မယ်ဆိုရင်ကျွန်တော်ဒီမှာ input ဆိုတာရှိတယ်ကျွန်တော်ဒီမှာ input slot ဆိုတဲ့နေရာလေး okay အဲ့ကောင်ကဘာရွေးရလဲဆိုတော့ကျွန်တော်မှာ input ရွေးတဲ့နေရာပါကျွန်တော်မှာ no input လားဒါမှမဟုတ်ကျွန်တော်ဒီ sound card မှာရှိတဲ့ input နှစ်ခုဆိုနှစ်ခုကျွန်တော်၄ခုဆို၄ခုပေါ်လာလိမ့်မယ်နော်ကျွန်တော်မှာ input 1ကိုရွေးထားတယ် okay အဲ့မှာနောက်တစ်ခုဘာရွေးရရမလဲဆိုတော့ကျွန်တော်မှာ stereo ဆိုရင်တော့1 2အနေနဲ့ဝင်တာ stereo ကျွန်တော်ဒီ sound card ကရနော်ကျွန်တော်1 or 2ကိုဝင်တာ okay အဲ့ကောင်ကိုကျွန်တော်စမ်းပြမယ်ကျွန်တော်ရဲ့ဒီ1မှာကြာတော့ကျွန်တော်ဒီ mic ထိုးထားရပါတော့ mic ထိုးထားရဲကျွန်တော်2မှာကြာကျွန်တော် guitar ချက်ထိုးထားရပါတော့အဲ့တော့ကျွန်တော် vocal နဲ့ guitar ကိုကျွန်တော်ဒီမှာ stereo line နေနဲ့ကျွန်တော် recording လုပ်ပြမယ် okay ဒီမှာဆိုတော့ကျွန်တော် vocal ရော guitar ရောကြားမှာဖြစ်တယ် okay အဲ့တော့ကျွန်တော် recording စလိုက်မယ် 1 2 3 hello hello testing 1 2 3 okay ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ဒီမှာ line နှစ် line အနေနဲ့ကျွန်တော်ဝင်သွားဖြစ်တယ် okay အပေါ်ကကျွန်တော်ဒီမှာဒီအားကြောင့်ကျွန်တော် left ပေါ့နော်ကျွန်တော် left က right က left ကကြောင့်ကျွန်တော်ဒီ input 1ဖြစ်တဲ့အတွက်ကျွန်တော်ပေါ်ကပြီးဒီမှာ right ကကြောင့်ကျွန်တော် guitar ဖြစ်တဲ့အတွက်ဒီမှာကျွန်တော် guitar ဝင်သွားဖြစ်တယ် okay အဲ့ဒါပြန်ဖွင့်ပြမယ်ကျွန်တော်
2 3 hello 1 2 3 hello 1 2 3 hello hello testing 1 2 3 okay ဒီကောင်ကိုဘယ်လိုနေရာမှာ record လုပ်လဲဆိုတော့ကျွန်တော်ဒီ keyboard တွေပေါ့နော် stereo output ထွက်တဲ့နေရာမှာကျွန်တော်ဒီ1 2ရေးပြီးတော့ကျွန်တော် recording လုပ်တာဖြစ်တယ် stereo အနေနဲ့ကျွန်တော် guitar effect တွေလည်းကျွန်တော် left right ထွက်တယ်ကျွန်တော်ဒီ piano တွေ keyboard တွေเนาะကျွန်တော် piano keyboard တွေပြီးရင် drum overhead တွေပါလေဆိုတော့လည်းကျွန်တော်ဒီ stereo အနေနဲ့ recording လုပ်တာဖြစ်တယ်ကျွန်တော်ဒီ vocal တွေကျွန်တော်ဒီ bass တွေတခြား instrument တွေကျွန်တော်ဒီ mono တွေနဲ့ပေါ့နော်ကျွန်တော်ဒီ mic တစ် line ဆိုရင်ကျွန်တော် output တစ် line ပဲရှိမှဟာဆိုကျွန်တော်ဒီတစ်ခုတည်းဖန်တော့ကျွန်တော်ဒီမှာဒါမှမဟုတ်ကျွန်တော်ဒီ output နှစ်ခုရှိမဲ့ stereo ဟာမျိုးဆိုရင်ကျွန်တော်ဒီလို stereo လုပ်ပြီးတော့ထားဖန်တယ် okay ဒီမှာကျွန်တော်ပြန်ထားလိုက်မယ်ဆိုရင်တော့mono ပြန်ဖြစ်သွားအောင်ကျွန်တော်ဒီလိုပြန်ထားမယ်ဆိုရင်ကျွန်တော် stereo ပြန်ဖြစ်သွားအောင် okay ဒါဆိုရင်တော့ကျွန်တော် recording basic ကိုသိပြီထင်ပါတယ်အားလုံးမနောက် video ကြရင်တော့ကျွန်တော်ဒီ create folder အနေနဲ့ဒီကောင်ကိုပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးရှင်းပြစရာလေးရှိတော့ကျွန်တော်နောက် video ကြရင်ကျွန်တော်ဒီကောင်ကိုထပ်ပြီးတော့ရှင်းပြမှာဖြစ်ပါတယ်အားလုံးပဲကျွန်တော် video လေးကြိုက်နေတဲ့ဆိုရင် like and subscribe button လေးသွားနှိပ်ပြီးတောင်းဆိုချင်ပါတယ်နောက် video ကြရင်ပြန်တွေ့ပါမယ်